အမေဖျားသခင်ပြင်ဆင်ထားတဲ့အချိန်ပေါ့အားလုံးကဖျားသခင်ရဲ့သူ့အချိန်နဲ့သူရှိပါတယ်ဖျားသခင်သူ့အချိန်နဲ့သူလှပစွာအလုပ်လုပ်တဲ့ဖျားရှင်ဖြစ်ပါတယ်ကျွန်တော်တက်တာထဲမှာဖျားကြည့်လို့ခံစားရတယ်ဒီလိုခက်ခဲတဲ့အချိန်ကာလမှာပင်လည်းဖျားသခင်ကျွန်တော်ကောင်းကြီးပေးပါတယ်ဒီမှာရှိတဲ့ညီကောင်မတော်မရောက်စီတိုင်းလည်းဒီနေ့ထိအသက်ရှင်ရတာပေါ့ဗျာပဲဖျားသခင်ရဲ့ကြည့်လို့ဖြစ်ပါကိုဗစ်မှာလည်းကျွန်တော်ကမသိဆုံးသေးဘူးเนาะကိုဗစ်မှာလည်းကျွန်တော်တို့လည်း quarantine ဝင်ရတယ်ကိုဗစ်မှာကြုံရပါတယ်ကျွန်တော်တို့ဒီကိုဗစ်တောက်လျှောက်မှာလည်းကျွန်တော်တို့အခက်အခဲတွေပြဿနာတွေကြုံရလို့အခုအချိန်ကာလမှာလည်းအခက်အခဲတွေကြုံရပါတယ်ဒါပေမဲ့ဘုရားသခင်ကကာလတိုင်းကာလတိုင်းမှာဘုရားရဲ့ဂရုဏာတော်ရှိပါတယ်ဘယ်ကာလမဆိုအခက်အခဲတဲ့ကာလမှာလည်းဘုရားရဲ့ဂရုဏာတော်ကရှိနေပါတယ်ကျွန်တော်ရွှေပေါက်ကံမှာဘုရားသခင်ရဲ့ကြည်ညိုအားဖြင့်ကျွန်တော်အဆောက်အဦစောင့်ခွင့်ရတယ်။ဘုရားမှုတော်အတွက်အသုံးပြုဖို့။အန်တီတယောက်ကကျွန်တော်သိမ့်မြာလို့လေ။သိမ့်မြာလို့တဲ့ခါမှာကျွန်တော်ကစဆောက်ဖို့တဆုခါတာ။အိုးကိုဗစ်တည်းရ။ဒါပေမဲ့ကိုဗစ်ကာလမှာကျွန်တော်နိုဝင်ဘာလမှာလအကုန်လောက်ပေါ့နော်။ဒီဇင်ဘာမှာစဆောက်ခဲ့တယ်။ဒီဇင်ဘာ January February March April တော့အာနာသိမ့်မှုနဲ့ဘာနဲ့ဆိုတော့လိခဲရခဲချင်းစောက်ရတယ်။ဒါပေမဲ့ကြည်ညိုပဲအခုအားလုံးအဲပြီးပြီးပေါ့ပထမဆောက်တာတော့နှစ်ထပ်လောက်ဆောက်တော့အခုသုံးတက်ဖြစ်သွားအဲဘုရားရဲ့ပြည့်စုံခြင်းကျေးဇူးတော်ကြောင့်နော်ဒီကာလတော်အတွင်းမှာဒီအဆောက်အဦကဘယ်လောက်ကုန်လဲဆိုတော့အဲဘုရားကျေးဇူးတော်ပြတ်တာ650လောက်ကုန်650ဆိုတော့အာမနေဘူးဗျနော်ငကုံတော့ကျွန်တော်ပတ်စံ600တော့မရှိဘူးကျွန်တော်တက်တာနော်ဟိုဘတ်စကားစီးဖို့ပတ်စံတော့မရှိဘူးကျွန်တော်ဘကိုးသားနယ်မှာလောက်တော့ကမမိပါနဲ့ပသိမ်မြောင်းမြနယ်မှာကျန်းစာသွားသိမ်တော့ကျွန်တော်အိတ်ကတ်ထဲမှာ8000ပဲရှိပတ်ပန်း8000ကားက6000ကျတယ်2000ပဲပို့ကျွန်တော်အဲ့ဒါလမ်းမှာဘာမှမစားဘူးကော်ဖီတစ်ခေါက်ပဲတောက်ပြီးကျွန်တော်ဟိုမှာဒီဆရာဦးတူမောင်လင်းတို့ရက်30အေးဦးကလေးမှာကျွန်တော်ကျန်းစာသွားသိမ်ကျန်းစာသိမ်တော့အဲ့ဒီကအိတ်ကတ်ဆရာကရဲ့အချင်းပဲဆရာတဲ့ဆရာတို့အပြန်ကားလက်မှတ်ကျူဝယ်ထားလိုက်မယ်နော်တဲ့အာဟုတ်ကဲ့ဆရာဝယ်ထားလိုက်ပါပြန်ကားလာမှကျိုးဝယ်မယ်ဆိုတော့ကျွန်တော်ပတ်စံပေးရတော့ဟုတ်ဘောက်ဆိုတော့ကအလူငွေကနောက်မှပေးမှာပေါ့နော်အဲ့တော့ကားလာမှကျိုးဝယ်မယ်ဆိုတော့ကျွန်တော်လည်းအိမ်ထဲမှာ2000ဝန်းရှိတယ်ဗျပြန်ဖို့ကကျွန်တော်လည်းနည်းနည်းဖိတ်ဖိတ်နေပေါ့အားရတယ်ဆရာကျွန်တော်ကားလာမှကိုပတ်စံပေးထားလိုက်မယ်ပေါ့နော်အိတ်ကတည်းနိုင်လေသေးတယ်တကယ်တော့အိတ်ဆရာတောင်းရင်ကျွန်တော်အဆက်ပွဲမှာမရှိဘူးဗျာနော်ဒါပေမဲ့ဘုရားသခင်ပြည့်စုံပေးပါတယ်ဆရာရတယ်ဆရာလည်းဆရာပေးဆရာမှာပဲကျွန်တော်တစ်ခါတည်းဖိုက်ထားလိုက်နောက်မှကျွန်တော်ဘတ်ဂျက်ဆရာပြန်ထုတ်အော်ကျေးဇူးတော်ပဲအဲ့လိုအခြေအနေတွေကြုံရပါတယ်။ဒါပေမဲ့ဒီချိန်ကာလအတော်တွင်းမှာကျွန်တော်9မိနစ်စာဒေသနာကိုကိုဗစ်တောက်လျှောက်တင်ခဲ့တယ်။အန်ဟောစရာကောင်းပါတယ်။အွန်လိုင်းမှာတရားဟောတဲ့ဆရာတွေအများကြီးပါဘူး။ကျွန်တော်တရားဟောချက်တွေဘယ်သူမှနားမထောင်လို့လည်းရပါတယ်။ဘာလို့လဲ။နားထောင်ခြင်းမှလည်းနားထောင်ပါ။အဲ့ဖယားသခင်ရဲ့ပြင်ဆင်မှုကသိအန်ဟောစရာကောင်း။တကဘာလုံးကျွန်တော်တရားဟောချက်ကပြန့်သွားပြီးတော့နားထောင်။ဒါကကျွန်တော်ပါပြောခြင်းလဲဆိုကျွန်တော်ကြောင့်မဟုတ်ကျွန်တော်ဘာမှမဟုတ်။သိပြီးတော့ဘွဲဒီဂရီတွေရတဲ့သူလည်းမဟုတ်။သိပြီးတော့သူများနေလို့ဟာလာစကားပြောကောင်းတဲ့လူလည်းမဟုတ်ပါဘူးဆိုရှယ်ပိုင်းမိထာရပလဲဟာအရန်ချွှန်းချွှန်းဝေအောင်ပြောနိုင်တဲ့လူမဟုတ်ပါဘူးကျွန်တော်ရိုးရိုးလေးပါဖះနှုတ်ကပတ်တော့ကျွန်တော်ဝင်ရတယ်ခွန်အားရရင်တော့ပါအဲ့ဒီဝင်ရတဲ့ခါမှာလူတွေအများကြီးခွန်အားရပြီးတော့ကျွန်တော်ရှုပ်ပောက်ကံမှာကျွန်တော်ရူပါယုံဖြစ်တယ်ကျွန်တော်ဒီဇိုင်းပဲရှစ်တင်နှန်းလုပ်ဖို့အဆောက်အဦစောက်ခွင့်ရတယ်အခုဆိုပြီးတော့ပါဘုရားသခင်ရဲ့ကျေးဇူးတော်သက်သက်ကြောင့်အဲ့ဒီနေနေရာလဲကျွန်တော်ဝင်လိုက်ခွင့်ရတယ်ဒါကျွန်တော်အမိပေးပြကျွန်တော်ပြန်ဝင်လိုက်တော့အောင်းစရာသိကောင်းတယ်ဘုရားသခင်ပြည့်စုံပေးခြင်းတကယ်ကြီးကျယ်တော်တယ်ဒီလိုချိန်ကာလမှာခံစားရတယ်ဒါကြောင့်မို့ကျွန်တော်ကအွန်လိုင်းမှာတင်ပြီးတော့ကြီးကျယ်တော်မချီးမွမ်းသေးတာလူတိုင်းဒုက္ခရောက်နေတယ်လူတိုင်းစိတ်ဆင်းရဲကျွန်တော်လည်းနေ့တိုင်းကြည့်တဲ့အခါမှာနာကျင်ရတယ်ဒီတွေ့ရတယ်ရတယ်ဒါကြောင့်မို့ကျွန်တော်အားကြီးကျယ်တော်ချီးမွမ်းခြင်းပို့ဆိုမတင်သေးဘူးတရားဟောချက်တွေပဲကျွန်တော်တောက်လျှောက်တင်နေတာဖြစ်ပါတယ်ဒါကြောင့်မို့ဒီမှာဦးနှောင်းမှာပေါင်ဝင်ရတော့လေဘုရားသခင်ကြီးကျယ်တော်ချီးမွမ်းပါတယ်ဒီနေ့ကပင်တေကုတ်တေပွဲနေ့ဖြစ်ပါတယ်အရှင်တော်ဝိညာဉ်တော်ဖရာစင့်သက်ကြွလာတယ်ပင်တေကုတ်တွေပွဲနေဖြစ်တယ်အသင်းတော်စတည်တဲ့နေ့အသင်းတော်စပေါက်ပွားတဲ့နေ့ဆိုလည်းမှန်ပါရက်90ပြည့်ပွဲလို့ခေါ်တယ်ဂျူးလူမျိုးတွေအတွက်ဒီရှင်မြတ်ထမြောက်ပြီးတဲ့နောက်ပိုင်းကနေစတွက်ပြီးတော့ရက်90ပြည့်တဲ့အချိန်မှာအဲ့ဒီပန်ဒီကော့စ်လို့ခေါ်တဲ့ပင်တေကုတ်တွေပွဲနေကျင်းပပါအဲ့ဒီနေ့မှာတပည့်တော်တွေပေါ်တော့တန်ရှင်တော်ဝိညာဉ်တော်စင့်သက်လာပြီးတဲ့ကောင်ရေစွမ်းတတိနဲ့တပည့်တော်တွေကခေါ်ပြောကြတယ်ဘလောက်ဒီတော့ရဲစွာတတိနဲ့ဖုံးလည်းမသိဘူးဂျေဘရိုဟိတ်တွေတခင်ရှုကိုကားစဉ်တင်ခဲ့တဲ့ကာယာဖာတို့အဲ့ဒီဂျေဘရိုဟိတ်တွေကပါပြောလဲဆိုတော့အာဒီလူတွေကတာမညလူတွေပါဘာလို့ဒီလိုရဲစွာတတိနဲ့ဖုံးပြောတာ
အဲ့ဒါဘာကြောင့်လဲဆိုရင်တော့တန်ရှင်းသောဝိညာဉ်တော်ရဲ့တကူရောက်ဖြစ်တာတန်ရှင်းသောဝိညာဉ်တော်ရဲ့ပိသိချင်းတကူရလာတဲ့ခါမှာဆရာဦးနာကဖတ်သွားတဲ့ကျမ်းပိုက်လို့ပဲဒူရာပြီရှမာလိပြီမြေကြီးဆွန့်တိုင်အောင်ငါးကြီးသက်သေဖြစ်မယ်ဖရားရဲ့သက်သေဖြစ်တယ်ဆိုပြရအခုချိန်ကာလကသိက္ခာခဲပါဒါပေမဲ့ခက်ခဲရကာလမှာပဲလေဖရားသခင်သက်သေနေတဲ့ကျွန်တော်ခါတာအဲ့ဒီတမန်တော်တွေခေတ်ကာလတုန်းကလည်းသိလို့လည်းကူကူတော့မဟုတ်ပါဘူးအသက်ခံရတယ်ကြာရာကုန်ဆိုရင်တပည့်တော်ရာကုန်ဆိုရင်ဒါကောင်းဖြတ်အသက်ခံယောဟန်ရဲ့အဖို့ရာကုန်ကောင်းဖြတ်ပလိုက်ဒီလိုမင်းอ่ะသူတို့ခေတ်ချိန်ကာလတော့နိုင်ငံရေးမလွယ်ပါဘူးခက်ခဲအကျက်သေးတယ်မှာအဲ့ဒီအကျက်သေးကြတယ်မှာပဲဘုရားသခင်ဒီတပည့်တော်တွေကိုအသုံးပြုသွားတယ်ယူရပြီရှမာရိပြီမြေကြီးဆွတ်နိုင်အောင်တပ်ပေးဖြစ်တယ်ဒီနေ့လေကျွန်တော်အွန်လိုင်းမှာတရားဟောခွင့်ရတယ်ကျွန်တော်5မိနစ်စာသေတနာဘုရားသခင်သိအောင်စရာကောင်းတယ်အလုပ်လုပ်တယ်တကယ်တမ်းဆိုရင်ကျွန်တော်ကအများနဲ့ရှင်လိုက်ကျွန်တော်ဘာမှမဟုတ်ဘူးဒါပေမဲ့ဘုရားသခင်ကလေသူအသုံးပြုပြီးဆိုရင်သိအောင်စရာကောင်းပါဘုရားသခင်ကအယိတ်ချင်းတွေဉာဏ်ပညာတွေအစွမ်းတွေမကြည့်ပါဘူးဘုရားသခင်ကြည့်တာကနှိမ့်ချတဲ့နှလုံးသားပဲကြည့်ပါနှိမ့်ချတဲ့နှလုံးသားရှိတဲ့သူမိသူမဆိုဘုရားသခင်ကရှင်းမြောက်ပြီးတော့အသုံးပြုပါကျွန်တော်ဒီနေ့မှာတော့ဂတိတော်နဲ့ဆိုင်သောကောင်းကြီးမင်္ဂလာဆိုတဲ့အကြောင်းအရာနဲ့ဝင်ကဟောပြောဖို့ရှိပါတယ်။ခုနကဆ ्याम ဒေါက်တာအေးမော်ဆ ्याम ကနာမည်နဲ့လိုက်ပါတယ်။ကျွန်တော်တို့ဆ ्याम ကိုဟလာလုံးဝလေးစားတယ်။ဘာလို့ဆ ्याम ကအေးပဲ။နော်အမြဲတမ်းအေးစစ်စစ်ပဲနေတတ်တဲ့သဘောရှိတယ်။နော်စိတ်နှလုံးသားနူးညံ့ပါတယ်။ခုနဆ ्याम ပြောပြတဲ့ဟာလေးဟာကျွန်တော်ကောင်းစင်နဲ့သွားပြီးတော့တိုက်ဆိုင်ဂတိဆိုရရမိဘကသားသမီးကိုဂတိသမီးရေသားရေဒါလေးဝယ်ပေးမယ်နော်ဂတိဆိုရင်ခလေးရဲ့ယုံသွားတယ်ဆရာမပြောအာမှန်အောင်ဂတိပေးတယ်ဖယားသခင်ကလည်းကျွန်တော်တို့ဂတိပေးတယ်ဒါမဲ့တစ်ခါလေကျကျွန်တော်ကသိပ်ပြီးတော့မယုံသိပ်ပြီးတော့အလေးမထားဘူးအဲ့ဒီဂတိပေါ့ဂတိပေးတယ်ဆိုတော့ကဒီတတ်နိုင်လို့ပေါ့အဲ့ဒီဂတိကိုဖြည့်ဆွမ်းနိုင်လို့ပေးတာကျွန်တော်တို့ဆိုပါစို့စင်ရသားတယောက်ကငါဂတိပေးတယ်ကွာမင်းတို့သိန်းတရာပေးမယ်ဆိုရင်တော့ဟာဒါတော့တော့မဖြစ်နိုင်ဘူးဟုတ်လားဟိုပေးနိုင်စွမ်းမရှိတဲ့လူတယောက်ကဂတိပေးရင်ကျွန်တော်သိတ်မလျော်ဘူးကြာတကယ်ပေးနိုင်စွမ်းရှိတဲ့သူမှအဲ့ဒီဂတိကိုတည်နိုင်တဲ့သူကမှကျွန်တော်အဲ့ဒါကိုယုံပါတယ်ကျွန်တော်သခင်ခရစ်တော်ဘုရားကတော့ကျွန်တော်ဂတိပေးတယ်အာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာကိုယေရှုခရစ်အားဖြင့်မင်းတို့ခံရမယ်ဂလာတိဩဝါဒစာအခန်းကြီး3အပိုင်ငယ်14မှာအကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးမျိုးသားတို့၌တက်ရောက်ပြီးဖြစ်၏အာဗြဟံကိုပေးတဲ့ကောင်းကြီးမင်္ဂလာကတဲ့တပါးမျိုးသားဖြစ်တဲ့ညီကျွန်တော်တို့အပေါ်မှာတက်ရောက်တယ်ဘသူအားဖြင့်လဲဆိုရင်တော့ through Jesus Christ ယေရှုခရစ်တော်အားဖြင့်မှာယေရှုကတဆင့်ကျွန်တော်တို့ကအာဗြဟံရဲ့ကောင်းကြီးကိုခံရတယ်အာဗြဟံရဲ့ကောင်းကြီးဆိုရင်ကျွန်တော်တို့ပါသွားမြင်လဲဆိုရင်သိုးတွေ၊နွားတွေ၊ရွှေတွေ၊ငွေတွေ၊အဥ္စရာပစ္စည်းတွေသွားမြင်ပါဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာဆိုတာကစီးစိမ်ချမ်းသာအခုတည်းမကပါဘူးဘုရားသခင်ကောင်းကြီးမင်္ဂလာကအားဖြင့်မြေဆက်အထောင်တောင်းတိုင်ဘုရားသခင်ပြင်ဆင်ထားတယ်အပြင်ပိုင်းရုပ်ဝတ္ထုပစ္စည်းပဲမဟုတ်ပါဘူးအတွင်းပိုင်းစိတ်နှလုံးမှာညီသက်ခြင်းဝိညာဉ်ရေးအားနဲ့ဆိုင်တဲ့တမလုံးမှာဘုရားသခင်ပြုစင်ထားတဲ့ကောင်းကြီးမင်္ဂလာအလုံးစုံအကျုံးဝင်ဘုရားရဲ့ကောင်းကြီးမင်္ဂလာစမ္မာနဲ့ဘုရားရဲ့ကောင်းကြီးမင်္ဂလာကတော့တစ်ချက်ပဲရှိတယ်အဲ့ဒီဘုရားသခင်ကအာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာယေရှုခရစ်တော်အားဖြင့်တပါးမျိုးသားလို့ဒီမှာတက်ရောက်မယ်လို့ပြောပြီးတာမပြီးသေးဘူးပြအဲ့ဒီကျမ်းပိုင်းဘာသာပြောလဲဆိုရင်ငါတို့ဒီဂတိတော်နဲ့ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြမည်အကြောင်းလေငါတို့ဒီတဲ့ဂတိတော်နဲ့ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြမည်အကြောင်းအပေါ်တစ်ပိုက်မှာတော့ယေရှုခရစ်တော်အားဖြင့်အာဗြဟံခံရတဲ့ကောင်းကြီးကိုကျွန်တော်ခံရအဲ့ဒီလိုခံရမယ်ဖြစ်တဲ့အတွက်ကြောင့်လည်းငါတို့ကဂတိတော်နဲ့ရှင်နဲ့တန်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြတယ်။အတော်ဆက်ဆက်တယ်။အဲ့ဒါကိုအာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာကကျွန်တော်မျက်လုံးထဲမှာပုံဖော်လိုက်ရင်သိုးတွေ၊နွားတွေ၊ရွှေတွေ၊ငွေတွေလူတွေအများကြီးပေါ့။ဒါကိုပဲသွားပြီးတော့မြင်ပါတကယ်တော့အာဗြဟံကိုဘုရားသခင်ပေးတဲ့ကောင်းကြီးမြင်လားငါမင်းနဲ့အတူရှိမယ်ဘုရားသခင်ကအတူရှိခြင်းပဲဖြစ်ပါအဲတော့စစ်မှန်တဲ့ကောင်းကြီးမြင်လားဆိုတော့ကဘုရားအတူရှိခြင်းပဲဖြစ်တယ်ဒါကြောင့်မို့ဂတိတော်နဲ့ရှင်နဲ့တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တပါးမျိုးသားတွေကဘာအဖြစ်ခံရလဲဆိုတော့
ယုံကြည်ခြင်းအပြင်ခံရတာဆိုပြရတယ်။ယောသမကျမ်းစာတအုပ်လုံးမှာဘုရားသခင်ကလူနဲ့အတူရှိခြင်းနဲ့ဘုရားဖြစ်ပါတယ်။လူနဲ့အတူနေခြင်းနဲ့ဘုရားဖြစ်တယ်။အဲကြောင့်မို့အာရုံနဲ့အေးဝါကိုဖန်ဆင်းရတဲ့ရည်ရွယ်ချက်ကသာဝရကာလအထိဘုရားသခင်ကလူကိုချစ်မယ်၊လူကလည်းဘုရားကိုချစ်မယ်၊သာဝရအသက်ရှင်ဖို့ဖြစ်ပါတယ်။တို့ရတွင်လူကဖောက်ပြန်သွားတဲ့အခါမှာသာရမဏေရဲ့သွေးဆောင်မှုကြောင့်အပြစ်ပြုမိတဲ့အခါမှာဘုရားနဲ့ဝေးကွာသွားတယ်။ဘုရားနဲ့အတူနေလို့မရတော့ဘူး။ဒါကိုဘုရားသခင်ကပလန် B ဒုတိယအကြံစီအနေနဲ့သခင်ယေရှုခရစ်တော်ဘုရားကိုလောကကိုဆင်လွတ်ပြီးတော့လူသားအနေနဲ့ဘုရားနဲ့ကြားထဲမှာရှိတဲ့အပြစ်ဆိုတဲ့တရားကြီးကိုချိုးဖျက်ဖို့ရန်အတွက်လောကတိုင်းမှာသူ့ရဲ့အသက်ကိုဆုံးပြီးတော့အသေခံခဲ့ပါတယ်။သခင်ခရစ်တော်ကြီးအသေခံခြင်းအားဖြင့်ဘုရားနဲ့လူသားတို့ရဲ့ကြားမှာရှိတဲ့အပြစ်ဆိုတဲ့အရာကဖယ်ရှားသွားတယ်။ဒါကိုဘာအားဖြင့်ရလဲဆိုရင်တော့ယုံကြည်ခြင်းအားဖြင့်ရတယ်။သခင်ခရစ်တော်ကျွန်တော်ကျွန်မအပြစ်တွေလဝါးကတိုင်းမှာအသေခံသွားတယ်ဆိုတော့ယုံကြည်တော့မြည်သူမဆိုအပြစ်ကနေလွတ်ချင်းခွင့်ရတယ်။ဖခင်ရဲ့သားသမီးဖြစ်ခွင့်ရတယ်။ဖခင်နဲ့အတူပြန်နေခွင့်ရတယ်။ဘလို့နေလဲကျွန်တော်တို့ရဲ့ခန္ဓာကဖခင်သခင်ဝိညာဉ်ဖြစ်ပြီးတော့တန်ရှင်းသောဝိညာဉ်တော်ကကျွန်တော်အထက်မှာလာပြီးတော့ကိန်းဝတ်တယ်။အဲ့ဒီအထီးတွေ့အဲ့ဒီအတွေ့အကြုံကိုတော့ပင်တေကုတ်တေပွဲနေမှာတမန်တော်တွေကတပည့်တော်တွေကစတင်ပြီးတော့ခံစားရတယ်။အဘယ်လိုရဲ့အသက်တာအထင်းမှာဘာရောက်လာလဲဆိုတော့တန်ရှင်သောဝိညာဉ်တော်ရောက်လာတယ်။ဓမ္မဟောင်းမှာတန်ရှင်သောဝိညာဉ်တော်တက်ရောက်တဲ့ပုံနဲ့ဓမ္မသစ်မှာတန်ရှင်သောဝိညာဉ်တော်တက်ရောက်တဲ့ပုံနဲ့ကွဲကြပါ။ကွဲပြားပါ။ဓမ္မဟောင်းမှာတော့ရွေးချယ်တဲ့လူတွေဒီမှာပဲတက်ရောက်တယ်။ဘုရားသခင်စကားနားမထောင်တဲ့ခါကျရင်တော့အဲ့ဒီတန်ရှင်သောဝိညာဉ်တော်ကပြန်ထွက်သွားတယ်။ဥပမာအနေနဲ့ပြောအောင်မယ်ဆိုတော့ရှောလူပေါ့။ရှင်မြင်းရှောလူကဘုရားသခင်ပိတ်သိချင်းခံရတဲ့တန်ရှင်သောဝိညာဉ်တော်သူ့ပုံမှာတက်ရောက်တယ်။ပထမအ우ဆုံးဤတို့ရတဲ့ရှင်မြင်ဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်စကားကိုနားမထောင်ဘဲနဲ့ကိုယ်စိတ်တိုင်အသက်ရှင်တဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကသူ့ပြန်ဖြတ်သွားပြီးတော့ဆိုးတဲ့ဝိညာဉ်တက်ရောက်တဲ့အခါမှာတဲ့ခေါင်းကိုက်တယ်လို့ကျမ်းစာထဲမှာတွေ့ရပါတယ်။တန်ရှင်သောဝိညာဉ်တော်ကအဝင်ထွက်ရှိတယ်။ဓမ္မသစ်ကာလမှာတော့အဲ့လိုမဟုတ်တော့ဝိညာဉ်တော်ကကျွန်တော်တို့အထဲမှာအစဉ်အမြဲကိန်းအောင်တယ်ဆိုတော့သမာကျမ်းစာမှာတွေ့ရပါတယ်။ If all of us are candidate အပိုင်ငယ်သတော်မှာသင်တို့ဒီလေကေတင်တော်မူခြင်းအကြောင်းနဲ့ရှင်သောဧဝံဂေလိတရားသည်ဟုသောသမာတရားကိုကြားနာရ၏ထိုခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နှင့်ရှင်သောတန်ရှင်သောဝိညာဉ်တော်၏တသိက်ဖက်ခြင်းကိုခံရကြ၏သင်တို့ဒီလေကေတင်တော်မူခြင်းအကြောင်းနဲ့ရှင်သောဧဝံဂေလိတရားဆိုတဲ့သမာတရားကိုကြားနာပြီးကျွန်တော်တို့ကဧဝံဂေလိတရားဧဝံဂေလိတရားဆိုတာကတော့ယေရှုကျွန်တော်ဖြစ်တော်လဝါကတိုင်းမှာအသေးခံတဲ့အကျိုးတဲ့၃ရက်နောက်တဲ့နေ့မှာရှင်ပြန်ထမြောက်ပဲအဲ့ဒီဧဝံဂေလိတရားကိုကြားပြီးတဲ့အခါမှာအော်ခရစ်တော်ကငါ့ရဲ့အဖြစ်တွေကိုလွတ်ခဲ့တယ်ဆိုရယ်ကယ်တင်ပိုင်ရှင်နေနဲ့ယုံကြည်လက်ခံလိုက်တာနဲ့တပြိုင်နက်ကျွန်တော်တို့အထဲမှာတန်ရှင်သောဝိညာဉ်တော်ကဝင်ရောက်ပြင်ဝတ်တယ်တသိက်ခတ်ခြင်းကိုခံရတယ်အချို့ကထင်းတယ်ဆရာတွေလက်တင်ဆူတောင်းပေးမှဝိညာဉ်တော်ကဆင်းသက်လာတယ်ဝိညာဉ်တော်ကိုခေါ်ဖိတ်တော့မှဝိညာဉ်တော်ကကျွန်တော်တို့ဒီမှာဆင်းသက်လာတယ်အကျန်တဲ့အချိန်ပြန်ထွက်သွားတယ် no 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 ဓမ္မသစ်ကာလမှာတန်ရှင်သောဝိညာဉ်တော်ကျွန်တော်အထက်မှာအစဉ်အမြဲကင်းဖို့နေတယ်ဆရာသခင်ဖြစ်ပါအပိုင်ရဲ့ဆက်လေးကိုဆက်ဖတ်ခြင်းတွေ့ရတယ်ပိုင်ထိုက်တော်မူသောသူတို့သည်ဘုန်းတော်ကိုချီးမွမ်းခြင်းအကြောင်းနဲ့ရွေးနှုတ်တော်မူခြင်းတို့မရောက်မီကာလပတ်လုံးဝိညာဉ်တော်သည်ငါတို့အမွေ၏ဇယံဖြစ်တော်မူရွေးနှုတ်တော်မူခြင်းနေ့ရက်မရောက်မီကာလပတ်လုံးရွေးနှုတ်တော်မူခြင်းနေ့ရက်ဆိုတော့ rapture ချီဆောင်ခြင်းကာလမရောက်ခင်အထိတန်ရှင်သောဝိညာဉ်တော်ကကျွန်တော်အထဲမှာတသိက်ခတ်တာလေဇယံအထဲမှာလာကိန်းအောင်ဘတော်မှပြန်မထွက်သွားတော့ဘတော်မှပြန်မထွက်တော့ဒါပေမဲ့ကျွန်တော်တို့အပြစ်ပြုမိတဲ့အခါမှာတော့ဝိညာဉ်တော်ကစိတ်နာပြီးတော့ရှိနေတယ်။ဒါကြောင့်မို့ဝိညာဉ်တော်ကိုစိတ်မနာစေရနဲ့လို့သမာကျမ်းစာကဖော်ပြပါတယ်။ရွေးနှုတ်ခြင်းနှိမ့်ရတိုင်အောင်တသိက်ခတ်တော်မူသောတန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေရနဲ့အဖတ်၄အပိုင်ငယ်30ရွေးနှုတ်ခြင်းနှိမ့်ရတိုင်အောင်ဘာနှိမ့်ရလဲဆိုတော့ rapture ချီဆောင်ခြင်းနှိမ့်ရတိတသိက်ခတ်ထားတဲ့တန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေနဲ့အဲကြောင့်မို့တန်ရှင်သောဝိညာဉ်တော်ဆိုတာကအာသာထံပြောမှရောက်လာတာမဟုတ်ပါဘူး။နောက်ပြန်လဲသွားမှရောက်လာတာမျိုးမဟုတ်ပါဘူး။ဆရာဆုတောင်းပေးမှသူများကလက်တင်ဆုတောင်းတော့မှဘိတ်ဘိတ်ခံတော့မှဝိညာဉ်တော်ရောက်လာတာမဟုတ်ပါဘူး။တန်ရှင်သောဝိညာဉ်တော်ကဧဝံဂေလိတရားကိုကြားနာပြီးတဲ့အချိန်အစပြီးတော့တသိက်ခတ်တယ်လို့အေဖက်13မှာပြောတဲ့အတွက်ကြောင့်အဲ့ဒီတန်ရှင်သောဝိညာဉ်တော်ကဘယ်နေ့ရက်ထိရှိမလဲဆိုတော့အေဖက်4 30ရာရွေးနှုတ်ခြင်းနေ့ရက်ချီဆောင်ခြင်းနေ့ရက်ထိအတူရှိနေမှာဖြစ်ပါတယ်။ဒါဆိုမေးစရာမေးခွန်းရှိတယ်။ဆရာကဒါဆိုတခြင်းနေထဲမှာဝိညာဉ်တော်ဆင်းကြွပါ
但现在我跟你说，别新交房子的钱啊，手边那么手边啊，主要你没工没吧？我跟你说，太忙西北呗，把老婆回家都得嘞，俺主要你都不要管了。但现在我跟你说，多少比较干的都没有吧？我跟你说，那六千多啊，半夜都比那么嘞。刚我跟你说，这人过了西的，他某天送完你来过了西的，没人拿那个嘛，哎呀，我看嘞，不要的看，咱现在我跟你说啊，西的嘞，但是我咱现在我跟你说，过回家个。别的那么好过，地址清楚了，别的那么好过。咱不买用几钱，别的那。咱现在五年那个啊，别嘛外西路，岗位嘛外西路，明明啊，大大的嘛，没西路路看一眼，阿拉麻烦。咱现在五年那就让太嘛，啊，生意跟我的嘛，当初把路扩开下来，扩开的是对白个，欧洲开那的。五年那个啊，太嘛许多年来真不干，咱现在五年那个欧洲会嘛被我算了，咱现在五年那个等于你也是那个欧洲嘛，五年那个等于六年。不要紧，你这里在龙井那，他打欧手吧，六千，亏没白追。我跟你说个，没欧手吧。大家我在寻找我跟你说，在哪里嘛？快快给说个，我跟你说个，欧上开来的，比国国进步。就那也在打，比这内打，就那偏咱们内也先干哪里？我跟你说个，欧上开来的，偏吧。大家我在寻找我跟你说个，对面那苏庄为嘛也来火爆？白天人也来热闹，等也许看到不，明明改变百姓对拥挤的青年傻笑，但寻找我跟你说，等天嘛要死。哎，那个阿布兰我培养不一个高级的，培养我再讲了喏。阿布兰我培养不一个高级的，他把牛当鸡嘛，都要拿来的。不对，阿平嘞，耶稣基督阿平，俺老弟嘞，搁地道里寻到闻见那个永吉金阿平，看样没讲过。哎，你阿布兰我培养不一个高级说干的，培养都是真实。阿布兰白多多啊，培养都是的。阿布兰出来的人嘛嘞，培养都是的。哎，我都要的钱嘛，来培养都是的。但是阿布兰我不读嘛，没得养都没养。阿布兰啊，都没有都没有伢来喏，不如伢来嘞，都你嘛，都那马路伢来的。哎，给到都那马路来标路下来的，我说多少啊？光过来多少？都那马路标来。怕老的，哎，我读个不行啊，背面看嘛。哎，我读没啊，背面看。单看的，我怕老呢，都也难弄也录不了，单看。这个都累了，阿布兰，刚刚干了我怕了，他把我气的，你要气这样的培养的干啊，不都那都是你的，阿布兰那都是你，阿布兰多么这样的路没有，没有高级别的路啊，高级别没有竞争多，啊竞争没，艾利格地道不，阿布兰啊压他嘞，而且我艾利格地道个培养的干啊，阿布兰奶奶注意啊牛奶奶他嘞，格拉里奥拉看你懂，阿半夜失巧。个地道如果培养也 promise，培养这些高级品牌，俺没有俺也没敢吃的，没有俺也都没有吃的。牛奶奶，卡的，牛奶豆腐，面都是个一毛元没弄好，牛奶豆腐不要，面个一毛都好，牛奶都不要这叫。这要多读一门的，说这要多读个，看照片的，讲啥事嘛？还得这要多读啊，看照片。阿布兰呢，敲手他来说个，不读敲手他来说喏，看照片敲手他来说。大家目前如果在看看照片，用基金阿平，阿布兰也刚有看啥的。阿布兰也没有九六没有十多年嘞，用基金没洗的卡嘛，不要也刚有没看啥样。阿布兰不要刚有看啥的说，把讲的说。用几斤要配的？大家莫阿布兰讲，要么俄罗斯啊，看你累嘛；要么是看你累啊，半夜那睡嘛，那睡那十点嘛；要么是看你累啊，半夜那睡那十点嘛，不如原来是。就马到生命根源，培养的根一个地道过，最多见么是用几阿几的钱，培养的根过七万元。格地家老母多做的，格地多但再来老母的个谁说了哩？哦，格地姑那个什么，说一毛的破皮嘛。阿不然个培养的干啥嘞？格地差嘞，但再来呢培养起来。因为格地背的说个，像南北个招商里的多啊，他们要就那，本地也背吧没路标，就那格地背吧来着，不多一种么嘞？都没再来说对了。因为培养的干，搿帮农民说句话，我看人家培养个，搿地肥嘞，还是搿地多，阿不然啊，土一多就没修。
ဖြစ်မှာဖြစ်ပါ့မလားဟုတ်မှာဟုတ်ပါ့မလားတန်တရားသိမ့်မရှိဘူးယုံကြည်အားကြီးတယ်ဂရုထားတော်မူသောဖရာသခင်ကအဲ့ဒီဂရုတော်အတိုင်းပဲတနိုင်တယ်ဆိုတဲ့အကြောင်းကိုပဲစိတ်ဆွဲလန့်တယ်ဒါကြောင့်မို့ဖရာသခင်ကသူ့ရဲ့ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တယ်ကျွန်တော်ကျွန်တော်စီတိုင်းဒီနေ့အာဗရာဟံကိုဖရာသခင်ကကောင်းကြီးပေးတယ်အဲ့ဒီအာဗရာဟံကောင်းကြီးကဒီနေ့ကျွန်တော်ခံစားရမှာဘသူအဖြစ်လဲဆိုတော့ယေရှုခရစ်အဖြစ်ဖြစ်တယ်အဲ့ဒီကောင်းကြီးရဲ့အရင်မြစ်အစ်မှန်ကဘာလဲဆိုတော့ဖရာအတူရှိခြင်းပဲဖြစ်တယ်ကျွန်တော်တို့ကယေရှုကိုယုံကြည်တဲ့အခါမှာသန့်ရှင်းသောဝိညာဉ်တော်ခံရဖရာသခင်ကျွန်တော်နဲ့လာပြီးတော့အတူရှိတာဖြစ်ပါဒါကြောင့်မို့သန့်ရှင်းသောဝိညာဉ်တော်ဖရာအတူရှိတဲ့အတွက်ကြောင့်ကျွန်တော်အသက်တာကအမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတွေကြည်ကွဲစရာတွေဝမ်းနည်းစရာတွေစိတ်ပျက်စရာတွေဒီလောကရန်တရားတွေပေါ့လောကမှာနေထိုင်တဲ့အခါမှာကက်ယောဂဘေးတွေအခုလဲကျွန်တော်တို့အနေရှိပါတယ်ဘုံတွေလဲခဏခဏပေါ့တော့ကျွန်တော်တို့အမျိုးမျိုးခက်ခဲတွေကြုံရတယ်သူတွေလဲစားသောက်ဖို့ခက်ခဲတောထဲမှာပြေးရတဲ့ဒီအာရေမရှိဘူးတော့မိုးတွေရွာတဲ့အခါမှာကျွန်တော်တို့ကလုံခြုံတယ်သူတို့ကမလုံခြုံဒီလိုခက်ခဲတွေကြုံတွေ့ရတော့ညာလဲစိတ်မပြတ်ပါနဲ့မိတ်ဆွေအခုတော့ရန်ကုန်ကလူတွေတော့ပါခက်ခဲလဲဆိုတော့ဘန်ထုတ်ဖို့ခက်ခဲတယ်ဥပဒံကိုပြန်ထုတ်ရတာတော်တော်ခက်ခဲနေတယ်နော် ADN ကတ်တွေလဲသွားတန်းစီရနော်ကျွန်တော်မိတ်ဆွေပြောတယ်ဆရာရဲ့သွားတန်းစီတာပို့မနဲ့တည်းကပို့လဲရောက်ခံနေ10ယောက်လောက်လို့လဲကြောက်ပတ်စံကုန်သွားပြီဟာသွားရောနော်အဲ့လူတိုင်းကသူ့ခက်ခဲနဲ့သူပဲချမ်းသာတယ်သူလဲသူ့ခက်ခဲနဲ့ကုမ္ပဏီပိုင်ရှင်တွေဘာလို့ကလဲဆိုတော့နော်ကျွန်တော်မိတ်ဆွေတွေကကုမ္ပဏီပိုင်ရှင်ကဘာပြောလဲဆိုတော့ဆရာရဲ့ဒီကုမ္ပဏီရောက်ဝန်ထမ်းတွေဟုတ်တယ်တခြားအလုပ်မခိုင်းရဘူးဘယ်ဘက်မှာပတ်စံရှိလဲဟေးသွားထုတ်ဆိုနော်ပတ်စံထုတ်တဲ့အလုပ်ပဲလုပ်နေရတယ်ဟာအော်လူတိုင်းကကုမ္ပဏီပိုင်ရှင်နဲ့သူ့ခက်ခဲနဲ့သူ့ပဲဆိုတော့တွေ့ရကျွန်တော်လောကရန်တရားလောကကြီးမှာအခက်ခဲတွေအများကြီးပါပဲပြဿနာတွေအများကြီးပါတိုင်းမဲ့တခုတတိရလိုက်ပါကဘာမိုးမြေဆက်ကြောက်ရောကိုဖန်ဆင်းတဲ့ဖရာကျွန်တော်တို့ကဲတင်တဲ့ဖရာကကျွန်တော်နဲ့အတူရှိနေတာဖြစ်တယ်အဲ့ဒါအာဗြဟံခံရတဲ့ကောင်းကြီးပဲအာဗြဟံကမမှုဖရာသခင်ဟိုနေရာသွားဆိုလဲသွားလိုက်တာပဲဒီနေရာလာဆိုလဲလာလိုက်တာပဲအာဗြဟံကလေပတ်တယ်အဲ့ဒီလိုရှောက်သွားနေရတာဘယ်နေရာမှာရေရှိမလဲဘယ်နေရာမှာစားစရာမရှိမလဲသူ့ကောင်းတယ်မှာမတွေ့ဘူးဘာကြောင့်လဲဖရာသခင်တတ်နိုင်သူ့ကိုခေါ်တဲ့ဖရာသခင်သူ့ကိုပို့ဆောင်တဲ့ဖရာသခင်တတ်နိုင်ဒါကြောင့်ခြေသွင်းညော်စီတိုင်းကျွန်တော်ဖြတ်သန်းရတဲ့လောကကြီးကခက်ခဲမှုတွေနဲ့ COVID-19 ကပြီးလို့တိတ်မကြောက်ဘူးခြင်းနဲ့ချက်တွေနဲ့နိုင်ငံရေးအရှုပ်ရှင်းတွေနဲ့ဒီကြားထဲမှာသွားရတယ်ဒါပေမဲ့စိတ်မပြေပါနဲ့ကဘာမိုးမြေဆက်ကြောက်တော့ကိုဖန်ဆင်းတဲ့ဖရာကကျွန်တော်တို့နဲ့အတူရှိနေတာဖြစ်ပါတယ်အဲ့ဒါကောင်းကြီးမြင်လားแล้วสมัยนั้นกองจีสู่ราก็ชวยงวยซี้เส้นอุษาเลยไม่ถูกป่ะซึ้งซ่าจริงเนาะบานเนี่ยมาตั้งตองเทราแล้วตั้งตองทุบลงไม่เอาดีขึ้นมาสมัยนั้นกองจีสู่ราพยาอตุชื่อจริงมั้ยงวยอ่ะจองน่ะอตุไม่ชื่อไม่ได้หูบานเนี่ยมาเทราก็ทุบลงไม่เอาอตุชื่ออตุไม่ชื่อไม่ได้จองฉิกขันอ่ะดูอเมอตุไม่ชื่อไม่ได้จองอาโกยะได้อย่างนี้ก็อเมอาโกลงไม่เอาอเปียงเลยสู่ว่าชื่อแค่แค่นี้อายชื่อဒါပေမဲ့အသက်ရှင်တဲ့ဘုရားကတော့ကျောင်းနဲ့အတူအမြဲတမ်းရှိတယ်။အဲ့ဒါကစစ်မှန်တဲ့ကောင်းကြီးဖြစ်တယ်။အဲ့ဒီကောင်းကြီးကိုရတဲ့သူကဒါဝိတ်ကဲ့သို့ဒီလိုပြောနိုင်တယ်။ဒါဝိတ်ကဘာပြောလဲဆိုတော့ဆာလံ23အပိုင်ငယ်1မှာထာဝရဘုရားသည်ငါ၏တိုးရင်ဖြစ်တော်မူ။ငါသည်ဆင်းရဲမခံရ။ The Lord is my shepherd. I shall not want. ဘုရားသခင်ကငါရဲ့တိုးရင်ဖြစ်တယ်။ I shall not want. ငါမလိုဘူး။စဉ်းစားကြည့်နော်။အသက်တာမှာမလိုဘူးလို့ပြောနိုင်တယ်ဆိုတာကတော်တော်ရှားပါလေဗျလူတိုင်းမှာကျန်းမာရေးလိုအပ်ချက်ရှိတယ်လူတိုင်းမှာမိသားစုရဲ့အခက်အခဲလိုအပ်ချက်တွေရှိတယ်လူတိုင်းမှာငွေကြေးလိုအပ်ချက်တွေရှိတယ်လူတိုင်းမှာသူ့လိုအပ်ချက်နဲ့သူ့ပါဒါပေမဲ့ဆာလန်စီယာဒါဝိဒ်ကတော့ပြောလို့ဆိုတော့ I shall not want ငါဘာမှမလိုဘာမှမလိုဘူးလို့ပြောရအောင်သူ့သက်တာကပြည့်စုံနေလို့လားသူ့ကြောင့်သားလေးပါမပြည့်စုံပါသူ့ပါလို့ဒီစကားပြောနိုင်ဘုရားသခင်ကငါရဲ့တိုးရင်းဖြစ်နေတာဟောဖះငါရဲ့တိုးရင်းဖြစ်တယ်ငါနဲ့အတူရှိတယ်စိမ့်မ်းသောချက်စားရရက်မှလည်းငါနဲ့အတူရှိတယ်သာသောမျက်နှာမှလည်းအတူရှိတယ်ပေမင်းရိတ်လွှမ်းမှုတဲ့ဂျိုင်နဲ့ရှောက်ရအောင်မလားကိုတော်ဒီကျွန်ုပ်နဲ့အတူရှိတော်မူပြီးဖြစ်ပြီလန်နေတော်နဲ့တောင်းဝေးတော့ကျွန်ုပ်ကိုချမ်းသာပြီနောက်ဆုံးအကယ်ဆင်းတဲ့ကျွန်ုပ်ဒီကျေးဇူးနဲ့ဂရုဏာကိုတစ်သလုံးခံစား၍ဒီလောကအသက်ရှင်တဲ့ကာလပတ်လုံးဖះရဲ့ကျေးဇူးနဲ့ဂရုဏာကိုတစ်သလုံးခံစား၍ထာဝရဖះ၏အိမ်တော်မှလည်းကိုတော်နဲ့အတူအစဉ်မြဲနေရအောင်ဘာကြောင့်မို့စစ်မှန်တဲ့ကောင်းကြီးဆိုတာကဂတိတော်နဲ့ဆိုင်တဲ့ကောင်းကြီးဆိုတာကဘုရားသခင်အတူရှိခြင်းပဲဖြစ်တယ်။ဒါကြောင့်ဘုရားသခင်အတူရှိနေရင်ကျွန်တော်ဘာပူကြရလဲ။ဘာကြောက်စရာလိုလဲ။ဘာမှကြောက်စရာမလိုတော့ဘူး။ဂတိထားတော်မူသောသူကဂတိတော်တိုင်းတက်နိုင်တယ်။ဒါကြောင့်ဘုရားသခင်ဂတိထားတယ်။တန်ရှင်းသောဝိညာဉ်တော်ငါစေလွတ်မယ်။မင်းတို့နဲ့အတူရှိမယ်။အ
အဲ့ဒီတန်ရှင်းသောဥယျာဉ်တော်ဆင်းသက်လာတဲ့ခါမှာမင်းတို့အထင်းမှာတင်းဟုတ်တဲ့ခါမှာမင်းတို့ကယူရပြီရှမာရီပြီမြေကြီးဆွတ်တိုင်အောင်ငါရဲ့သက်တွေဖြစ်တယ်ဒီနေ့တမန်တော်တွေကဖရာရဲ့သက်တွေဖြစ်ပါတယ်သူတို့ရဲ့အသက်တာအသက်ရှင်ရတဲ့အချိန်ကာလမှာအသက်ခံရပါတယ်နိုင်ငံကြီးအခြေအနေမကောင်းပါဘူးစီးပွားရေးအခြေအနေလည်းမကောင်းပါဘူးဒါပေမဲ့ဖရာသခင်တို့သက်တွေဖြစ်တယ်ချက်သုံးချက်ပါစီတိုင်းကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်ရဲ့တကိုးနဲ့အသက်ရှင်မစင်တော့နေ့ရက်စနိုင်မှာဖရာရဲ့သက်တွေဖြစ်ပါလိမ့်မယ်။ဒါကြောင့်မို့အာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာကယေရှုခရစ်အားဖြင့်တပါးမျိုးတော်ပေါ်မှာပျက်ရောက်ပြီးဖြစ်ပြီးငါတို့ဒီတန်ရှင်းသောဝိညာဉ်တော်ဂတိတော်နဲ့ရှင်တဲ့တန်ရှင်းသောဝိညာဉ်တော်ကျွန်တော်ခံရတယ်။ဘာအားဖြင့်ခံရလဲဆိုတော့ယုံကြည်ခြင်းအားဖြင့်ခံရတယ်။ဒါကြောင့်မို့အာဗြဟံကိုဖရာသခင်ပေးတဲ့ကောင်းကြီးကဖရာသခင်အတူရှိခြင်းပဲဖြစ်တယ်။ဘယ်သွားသွားအေဂရုပြည်သွားမလား၊ခါနန်ပြည်သွားမလား၊ခါရန်မှာနေမလားကံနာရတယ်ဖြစ်မလားရေမရှိတဲ့နေရာသွားမလားဘာမှအာဗြံစိတ်မပူပါဘာကြောင့်လဲဆိုတော့ဘုရားသခင်ကသူ့နဲ့တူရှိတော့ကြောင့်ဖြစ်တယ်အဲ့ဒီ blessing ကိုရအဲ့ဒီ blessing ကကျွန်တော်ခံစားဒီနေ့ဘုသူ့အဖြစ်လဲဆိုတော့ယေရှုခရစ်တော်အဖြစ်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအဖြစ်ခံရတယ်ဒါကြောင့်မို့ကျွန်တော်ကြုံတွေ့နေရတဲ့အခက်အခဲကျွန်တော်ပြဿနာတွေကကျွန်တော်ဖျောက်ခဲမဟုတ်ပါဘူးဘုရားသခင်ကျောင်းနဲ့အတူရှိတယ်ကျွန်တော်ကိုမှားစားလည်းရှိတယ်ဒါကြောင့်မို့နေ့ရက်စဉ်တိုင်းမှာအတူရှိတဲ့ဘုရားကဂတိထားတဲ့အတိုင်းတတ်နိုင်တဲ့ဘုရားဖြစ်တယ်ဂတိတော်နဲ့ဆိုင်တဲ့ကောင်းကြီးကိုကျွန်တော်ပေးတယ်ပြည့်တဲ့ဘုရားရှင်ဖြစ်ပါတယ်။အဲဒါအာဗြံကဲ့သို့ဘုရားသခင်ကတတိထားတော်မူသောသူဒီဂရိတော်နိုင်တက်နိုင်တယ်ဆိုတော့ကိုစိတ်ဆွဲလန်းပြီးတော့ဘုရားသခင်နဲ့သူနေစဉ်လျှောက်လန်းအသက်ရှင်တော်သူများဖြစ်စေဖို့ဝင်ကားပါတယ်။အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။